တရားရဂိုင်းနှုံနှက်တိုက်စစ်စစ် Brands နှက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါလားမေလ20ရက်နေ့ညနေပိုင်းကရန်ကုန်မြို့ပေါ်ကန့်သက်တားမြစ်နယ်မြေမှာအနိုင်ပြန်တန်းသွားတဲ့ UAE နိုင်ငံအမရိတ်လေကြောင်းလိုင်းမှလေယာဉ်မှုကိုအရေးယူပေးဖို့သက်ဆိုင်ရာလေကြောင်းလိုင်းတို့အကြောင်းကြားထားတယ်လို့လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမှသိရပါရယ်။လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနအနေနဲ့မြို့ပြလေကြောင်းလိုင်းများမပြန်နိုင်ရန်ကန့်သက်တားမြစ်နယ်မြေမှာအနိုင်ပြန်တန်းသွားတဲ့ UAE နိုင်ငံအမရိတ်လေကြောင်းလိုင်းမှလေယာဉ်မှုအားသက်ဆိုင်ရာလေကြောင်းလိုင်းမှလေယာဉ်ယူဆောင်ရွက်နိုင်ရန်တရားဝင်အကြောင်းကြားစာပေးပို့ထားတာဖြစ်တယ်လို့အစိုးရပြန်ကြားရေးဝန်ကြီးဌာနကမေလ22ရက်နေ့ညပိုင်းကထုတ်ပြန်တဲ့သတင်းမှလည်းဖော်ပြထားပါရယ်။ဒါအပြင် UAE နိုင်ငံရဲ့မြို့ပြလေကြောင်းဌာနတို့လည်းတရားဝင်အကြောင်းကြားစာပေးပို့သွားမှာဖြစ်ကြောင်းနဲ့တက်ဆိုင်ရာလေကြောင်းလိုင်းနဲ့လေကြောင်းဌာနမှစစ်ဆေးအရေးယူဆောင်ရွက်မှုကိုလည်းလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနထံပြန်လည်အကြောင်းပြန်ကြားပေးရန်ညှိနှိုင်းမှာဖြစ်ကြောင်းလည်းအစိုးရသတင်းမှပါရှိပါရယ်။ဖြစ်စဉ်အပေါ်နောက်ဆုံးဆောင်ရွက်ထားတဲ့အခြေအနေနဲ့ပတ်သက်ပြီးလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမှညွှန်ကြားရေးမှုဦးစိုးပိုင်ကိုမေလ23ရက်နေ့မွန်လွယ်ပိုင်းကဆက်သွယ်မေးမြန်းရှာမှာတော့လေကြောင်းလိုင်းတို့အကြောင်းကြားထားဆက်တာဖြစ်ကြောင်းနဲ့ UAE နိုင်ငံရဲ့မြို့ပြလေကြောင်းဌာနတို့လည်းတရားဝင်အကြောင်းကြားစာတော့မပို့ရသေးပဲပို့တော့ပို့သွားမယ်လို့ပြောပါရယ်လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနအနေနဲ့ရွှေတဂုံစီတော်မြက်ကြီးအပါအဝင်ရန်ကုန်မြို့ပြဧရိယာအတွင်းအမြင့်ပေ 2,400 အောင်ပြန်တက်မှုကိုကန့်သက်တားမြစ်ထားကြောင်းနဲ့ UAE နိုင်ငံအမရိတ်လေကြောင်းလိုင်းရဲ့Boring 777-318ER လေယာဉ်ဟာမေလ20ရက်နေ့ညနေ 6:55 မိနစ်ခန့်ကရန်ကုန်ဖနံပင်ခီးစင်အတွင်းမြို့ပြလေကြောင်းလိုင်းများမပြတ်တမ်းရန်ကန့်သက်တားမြစ်နယ်မြေဖြစ်တဲ့ရန်ကုန်မြို့ပေါ်မှဖြတ်တန်းကအနိုင်ပြန်တန်းသွားခဲ့ခြင်းဖြစ်တယ်လို့အစိုးရထုတ်ပြန်တဲ့သတင်းအရသိရပါတယ်။အဲ့လိုပြန်တန်းသွားခဲ့ခြင်းမှာရာသီဥတုအခြေအနေကြောင့်ဖြစ်တယ်လို့အဲ့ဒီလေယာဉ်ရဲ့လေယာဉ်မှုကစစ်ဆေးမှုမှာပြောဆိုထားကြောင်းလည်းသိရတယ်လို့လည်းအစိုးရထဲမှာပါရှိပါတယ်။